အားလုံးပဲမင်္ဂလာပါ MITDC ကိုမြန်လဲကြနေပြီးတော့ကြိုဆိုလိုက်ပါတယ်ညီမတို့နေပြပေးတော့မှာတော့ site လေးတွေကို portrait နဲ့ landscape ပြုလုပ်တဲ့နည်းရဲ့ပြီးလို့ရှိရင် Microsoft Word ထဲမှာပေါ့နော်စာလေးကိုပြန်ပေးလို့မရအောင်ပြုလုပ်တဲ့နည်းလေးကိုလုပ်ပြပေးတော့မှာဖြစ်ပါတယ်အရင်ဆုံးဒီကောင်လေးကိုခဏခောက်ထားလိုက်မယ်ခောက်ပြီးတော့ရှိရင်ဒီနားလေးကလွယ်လေးပုံလိုအပ်တဲ့ပုံစံစာလေးတစ်ခုကိုတွားယူပါမယ်စာရေးရလာပြီပေါ့နော်ရလာပြီဆိုလို့ရှိရင်ဒီကောင်ကိုဇုံလေးကနေပဲနည်းချုပ်မိလိုက်မယ်ချုပ်ပြီးတော့ရှိရင်တော့ဒီစာလေးတွေကိုကစာရေးပုံစံလေးထုတ်တဲ့ခါမှာစာရေးထုတ်တဲ့ခါမှာ portrait ဒေါင်းလဲပုံစံလေးမဟုတ်ဘဲနဲ့ landscape ပုံစံလေးမျိုးဇရာခွက်လိုမျိုးလုပ်လာပုံစံလေးတစ်ခုပဲတရွတ်တည်းပြောင်းကြည့်နေဆိုလဲရပါတယ်ဒီကောင်အရင်ဆုံးပြောင်းကြည့်မယ်ပေါ့နော် page layout ထဲကိုဝင်လိုက်ပါဝင်ပြီးတော့ရှိရင်ဒီကောင်ကို orientation ကနေပြီးတော့ landscape ဆိုပြီးနှိပ်ပြလိုက်လို့ရှိရင်အကုန်လုံးကအလျားလိုက်ပုံစံလေးပြောင်းသွားပါတယ်ဒီလိုportrait ဆိုပြီးနှိပ်ပြလိုက်မယ်အဲဆိုရင်အကုန်လုံးကပုံစံလေးပြောင်းသွားရဲပြောင်းသွားလို့ရှိရင်ဒီကောင်ကိုကစာမျက်နှာတွဲထဲကိုပဲအလျားလိုက်ပုံစံလေးလုပ်ချင်တယ်ဆိုလို့ရှိရင်တော့ page layout page set အထဲကိုဝင်လိုက်ပါ page set အထဲမှာ portrait ဆိုပြီးရေးထားတယ်ရေးထားတဲ့အခါမှာကိုကစာရွက်တက်ကိုအရင်ဆုံးဒီကောင်မလုပ်ခင်မှာစာရွက်တက်ကိုကလေးလေးချထားမယ်ဒီညမှာကလစ်ချထားရပေါ့နော်ကာစာကဒီညာလေးမှာကလစ်ချတာပေါ်နေပြီဆိုလို့ရှိရင် page set အထဲဝင်လိုက်မယ်ဝင်ပြီးတော့ရှိရင်တော့ portrait ဆိုတဲ့နေရာလေးကိုပဲနှိပ်ထားမယ် sorry landscape နှိပ်လိုက်မယ်နှိပ်ပြီးတော့ရှိရင်တော့ whole document ထဲမှာ this one forward ဆိုပြီးရေးပြလိုက်ပါမယ်အလျားလိုက်လေးဖြစ်သွားပါတယ်ဒီညာလေးမှာနောက်တစ်ခေါက်ထပ်လုပ်ကြည့်မယ်portrait ရေးပြလိုက်မယ်ရေးပြီးတော့မှဒီကောင်မှာကလစ်ချပြီးတော့ရှိရင်တော့ page set အထဲဝင်လိုက်မယ်ဝင်ပြီးတော့ဝင်ပြီး this point forward ရေးပြလိုက်မယ် landscape okay ကိုနှိပ်ပြလိုက်ပြီဆိုလို့ရှိရင်တော့ဆက်လက်မှတ်ထားခံရတဲ့နေရာလေးကိုပဲအလျားလိုက်လေးလုပ်ပေးသွားတာဖြစ်ပါတယ်ဒါကြောင့် page layout ထဲကနေပြီးတော့ portrait နဲ့ landscape ပုံစံလေးပဲဖြစ်ပါတယ်နောက်ထပ်တစ်ခုအနေနဲ့ကျတော့ဒီနေ့မှာ Microsoft Word ထဲမှာစာရေးပြန်ပြလို့မရအောင်ပြုလုပ်တဲ့နည်းလမ်းလေးပဲဖြစ်ပါတယ်နည်းလို့လုပ်ပြမယ်ဆိုလို့ရှိရင်ဒီကောင်အရင်ဆုံးတော့ဆိုရင်ညီမတို့က file ထဲကနေပြီးတော့ဒီမှာ product document ဆိုပြီးတော့လေဒီညာလေးကနေပြီးတော့ lock ခတ်ပြီးတင်ကြရဲသူများကြီးကိုရေးထားတဲ့စာရွက်ကိုသူများကြီးဖွင့်မကြည့်အောင်လို့ဆိုပြီးတော့ lock ခတ်ပြီးတင်ထားလေးရှိပါတယ်နောက်တစ်ခုကကြတော့ဒီကောင်ကိုဖွင့်ကြည့်လို့လည်းရမယ်ဒါပေမဲ့ဒီစာလုံးလေးကိုပြန်ပြင်လို့မရအောင်လုပ်တဲ့နည်းလမ်းလေးပဲဖြစ်ပါတယ်ဒီကောင်အရင်ဆုံးပြုလုပ်မယ်ဆိုရင် review ထဲကိုဝင်လိုက်ပါဝင်ပြီးတော့လို့ရှိရင်တော့ history editing ကိုဝင်လိုက်မယ်ဝင်ပြီးတော့ရှိရင် formatting ကိုအရင်ဆုံးလုပ်မယ်မှန်ချစ်လိုက် formatting ဆိုရဲဟာလေးကကြတော့ဒီစာလုံးလေးကိုစာတွေကိုကြိုက်လို့မျိုးဆက်ရေးလို့ရတယ်ဆိုပေမဲ့ color တို့ဘာလို့ပြောင်းလို့မရပါဘူးစာလုံးဖောင်းလို့ပြောင်းလို့မရဘူးဒီကောင်အမှန်ချစ်ထားလိုက်ချစ်ပြီးတော့ရှင် yes start a config protecting ကိုနှိပ်ပြလိုက်ပါမယ်နှိပ်ပြီးတော့ရှင် password တောင်းပါတယ် password ဒီမှာကိုထည့်လိုက်မယ်12ဆိုပြီးထည့်ပေးလိုက်မယ်ဒီကောင်မှလည်း12ပဲထည့်ပေးလိုက်မယ်ပြီးတော့ရှင်တော့ okay ကိုနှိပ်ပြလိုက်ပါနှိပ်ပြီးတော့ရှင်ညာလေးမှာဒီစာလုံးလေးကိုဆက်ရေးကြည့်မယ်ပေါ့နော်ဆက်ရေးလို့ရတယ်ဒါပေမဲ့ home ထဲကိုဝင်လိုက်တဲ့အခါမှာကျတော့ဒီညာလေးမှာကာလာထည့်တဲ့နေရာတွေရောစာလုံးအကြီးသေးလုပ်တဲ့နေရာတွေရောမီးမပါဘူး formatting ဆိုတဲ့အခုနက formatting လုပ်တဲ့နေရာကျတော့စာတွေကိုကြိုက်တဲ့မျိုးဆက်ရေးလို့ရတယ်ဒါပေမဲ့စာလုံးဖောင်းလေးတွေကာလာလေးကိုပြန်ပြောင်းလို့မရပါဘူးဒီမှာရေးကြည့်လိုက်ပါပြီးတော့ရှင် home ကွာထဲမှာဒီမှာတစ်ခုမှပြန်ပြောင်းလို့မရပါဘူးတော့formatting ကိုပြန်ပြီးတော့သွားလိုက်မယ် review တွေကနေပြီးတော့ stop protection ကိုနှိပ်ပြီးရမှာဖြစ်ပါတယ်ဒီကောင်နှိပ်ပြီးတော့ရှင် password ကိုခုနက12ထားလိုက်တယ်ပြီးတော့ရှင် okay ကိုနှိပ်ပြီးလိုက်ပါနှိပ်ပြီးလိုက်ဆိုလို့ရှင်တော့အမှန်ကြီးဖြုတ်တာပြလိုက်မယ်ပြီးပြီးတော့မှဒီကောင်ကိုက color ထည့်ကြည့်လိုက်မယ်နော်ဒီမှာ color box လေးကိုပြန်ပြီးတော့လင်းလာပြီဖြစ်ပါတယ်ဒီကောင်မှာပြန်ပြီးအမှန်ကြီးကိုဖြုတ်ထားပြီးတော့ stop protection ကိုနှိပ်ပြီးတော့မှဒီကောင်လေးကိုcolor ထည့်လို့ရမှာဖြစ်ပါတယ်
နောက်တစ်ခုအနေနဲ့ကျတော့ attending restriction attending ကိုဒီမှာအမှန်ချင်း attending ဆိုတာကျတော့စာလုံးလေးရာတွေကို color ရောပြောင်းလို့ရတယ်ဒါပေမဲ့စာတွေကိုဆက်ရေးလို့မရဘူးပြန်ပြင်လို့မရပါဘူးဒီကောင်ကိုအမှန်ချင်းချစ်လိုက်မယ်ချစ်ပြီးတော့ရှင် password ထည့်ပါမယ်23ထည့်လိုက်မယ်23 okay နေပြီးတော့ရှင်တော့စာလေးကိုကလစ်ချပြီးတော့ဆက်ရေးကြည့်လိုက်မယ်နော်ရေးလို့မရပါဘူးနော် keyboard ပေါ်ကနေကြိုက်လို့ရေးကြည့်လိုက်ပါရေးလို့မရဘူးပြန်ရေးလို့ရအောင်ဆိုလို့ရှိရင်တော့ view ထဲကိုဝင်လိုက်ဝင်ပြီးတော့မှ stop protection နှိပ်ပြလိုက်ပါ password ထည့်မယ်23 okay အဲ့ဒီကိုအမှန်ချစ်ကိုဖြုတ်ထားလိုက်ဖြုတ်ပြီးတော့မှဒီမှာစာလုံးလေးကိုဆက်ရေးကြည့်လိုက်ပါအခုမှရေးလို့ရပြီဖြစ်ပါတယ်ခုနလိုမျိုးအဲ့ဒီကိုအမှန်ချစ်ချစ်ထားပြီးတော့ stop protection ကိုမနှိပ်ပေးထားဘူးဆိုလို့ရှိရင်တော့စာဘယ်လိုမှရေးလို့ရမှာမဟုတ်ပါဘူးဒီကောင်ကကြတော့ file ထဲကနေပြီးတော့ product document ထဲမှာလုံးမခက်ပဲနဲ့ဒီစာလေးကိုကြည့်လို့ရမယ်ဒါပေမဲ့ formatting လုပ်ထားတယ်ဆိုလို့ရှိရင်တော့စာကိုတော့ထည့်ရေးလို့ရတယ်ဒါပေမဲ့ဒီမှာ color လေးတွေစာလုံးဖောက်မှုတွေလို့ပြောင်းလို့မရပါဘူး editing ကိုလုပ်ထားပြီးဆိုလို့ရှိရင်တော့စာလုံးကလုံးဝဆက်ရေးလို့မရဘူး color လေးတွေတော့ပြောင်းလို့ရတယ်ဒါကြောင့် Microsoft Word ထဲမှာစာတွေကိုပြန်ပြင်လို့မရအောင်ပြုလုပ်တဲ့နည်းလမ်းလေးပဲဖြစ်ပါတယ်လောက်ခက်ကြည့်လိုက်ပါမယ် save as file ထဲကနေပြီးတော့ save as သွားလိုက်မယ် product document ထဲမှာ password ထည့်ကြည့်လိုက်မယ်1234 okay 1234ဆိုပြီးတော့ okay ကိုနှိပ်ပြလိုက်ပါနှိပ်ပြီးတော့ရှင်ကိုကအဲ့ဟာကိုတင်လိုက်မယ်ပေါ့နော်တင်မယ်ဆိုလို့ရှိရင် desktop မှာပဲတင်လိုက်မယ် page for trace ဆိုပြီးတော့ဒီမှာ word document ဆိုပြီး okay save ကိုနှိပ်ပြလိုက်ပါနှိပ်ပြီးတော့ရှင်ဒီကောင်လေးကိုပြန်ပြီးတော့ပိတ်လိုက်မယ်ပိတ်လိုက်ဆိုလို့ရှိရင်save page for trace ဆိုရဲဒီကောင်လေးကို Microsoft Word ထဲမှာပြန်ပြီးတော့ဖွင့်ကြည့်လိုက်ပါခုနက password နဲ့ခံထားတဲ့အတွက်ကြောင့်ဒီမှာ password တောင်းပါတယ်1234ဆိုပြီးတော့ okay ကိုနှိပ်ပြလိုက်ပြီဆိုလို့ရှိရင်ဒီမှာစာပြန်ပေါ်လာပြီဖြစ်ပါတယ်ဒါဆိုလို့ရှိရင် Microsoft Word ထဲမှာ page for trace နဲ့ landscape ရဲ့ Microsoft ထဲမှာစာတွေကိုပြန်ပြင်လို့မရဘူးပြုလုပ်တဲ့နည်းလမ်းလေးကိုနားလည်မယ်လို့ထင်ပါတယ်ဒီသင်ခန်းစာလေးကိုကြားနေတတ်တယ်ဆိုလို့ရှိရင်တော့ like and subscribe လေးလုပ်ထားပေးပါအောင်เนาะကြည့်ရှုပေးတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်